မင်္ဂလာပါခင်ဗျာမြိတ်မြန်မာ channel ကနေညစဉ်တင်ဆက်ပေးနေကြဖြစ်တဲ့မြန်မာဝိညာဉ်လကတရေတစီဇာလန်းများစီစဉ်စတင်ကိုချိကြားရလာပြန်ပါဘီဒီညတင်ဆက်ပေးမယ့်ဇာလန်းလေးနေမှာပညာနဲ့ကဝိတမဆိုတဲ့ဇာလန်းလေးကိုကျွန်တော်အောင်ကိုကိုကတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဂျွာလေးနာမည်ကအုံးတော့ဂျွာဂျွာလန်းတစ်ချောင်းအုံးမင်းတွေနဲ့ပြည့်နေတယ် ဒါကြောင့်လေရောင်းနေမယ်ကိုအုံနှောရွာလူခေါ်ကြတယ်။ရွာကတိတ်မကြီးပြည်မယ်လေအင်ဂျင်200လောက်ရှိတယ်။အင်ဂျင်ကတိတ်မများပြည်မယ်ဖဲဝိုင်းကြွားဝိုင်းလောင်ဝဲစားခိုင်းနေတယ်ပဲစီကားနေတယ်။အုံနှောရွာမှာကဘုံကြီးချောင်းမရှိတယ်လို့ဖះရောင်းဆောင်လည်းမရှိကြဘူး။တရွာလုံးမှာကထူးထူးခြားခြားအိတ်တိတ်အိတ်တော်ရှိတယ်။ဖះရောင်းဆောင်ရှိတာဆိုလို့အဲ့ဒီအိတ်တိတ်ပဲရှိတယ်။အဲ့ဒီအိတ်မှာကမက်ခင်လိုသားမီ၂ရောက်ပဲနေတယ်။သားဖြစ်သူကကြော်လှသားဖြစ်သူကလည်းလိမ်မာတာပြောမနေပါနဲ့။ မေဖြစ်သူနဲ့အတူဖះရှိခုလေ။လောင်ကစားဆိုလေဝေလာဝေး။ဒါကြောင့်လေတေရွာလုံးကသူ့တို့သားမီးကိုမကြည်ကြဘူး။အလကားပါကွာ။သူ့တို့သားမီးကလောကမှာဘာ பய မရှိဘူး။ယောရဲကလူတွေကတော့သူ့တို့သားမီးကိုအမျိုးမျိုးပြောဆုံနေတာပေါ့။ဒါပေမဲ့လေသူ့တို့သားမီးကတော့ဘာမှပြန်မပြောဘဲနဲ့သူ့တို့လှုပ်ရှားရှိတာကိုပဲလုပ်နေကြတယ်။ဒါဖြစ်သူကလေလုကောက်ဆိုင်နေချိန်မေဖြစ်သူကတော့အိမ်မှာထမင်းချက်ရင်းကျတဲ့အခါဒါဖြစ်သူထံကိုသွားပြီးတော့ပေါ့။ ငယ်နေဆောင်ရင်တော့တာဖြစ်သူနဲ့အတူတူအိမ်ပြန်ပြီးတော့တနစ်တောင်ကအုံဆုံးစေတယ်။ဒီနေ့မှတော့ဂျွာတဲ့ကိုအဖားကြီးတယောက်ယောက်လာတယ်။အသက်က80ကျော်လောက်ရှိနေပြီ။အဖားဘယ်ကိုသွားမလို့လဲ။အဖားကဒီရွာမှာမမြင်ဘူးပါဘူးဗျ။ဂျွာသားတယောက်ကမြင်လိုက်တော့အဖားကြီးကအေးအေးကြီးလေးရဲ့အဖားကဒီရွာကမဟုတ်ပါဘူး။အဖားကနယ်လှည့်ပြီးစိတ်ကုန်နေတာပါ။အဖားကြီးကအဲ့လိုပြောတော့ဂျွာသားကလည်းဒါဆိုကျွန်တော်အိမ်မှာလိုက်တဲပါလား။ asa sa ya ya akon long sin pi sai ya ba me ai kha ma ro a phwa ji ga chesu tin ma le nga mi ye dilo ne ywa da le tu eng ko kho daw lo de a me ye me di ma ait the ba de ywa da name ga tin win a me phit tu name ga ro dokhin thwe ba du le la le eng mo kho na le ta a me phit tu ga hlan pyo da jaw eng mo kho la ge lai de tin win ga a me da ga le janaw le ga ko sei la ku bu yau la da de အဖိုးရ <isation> <TP> ဲ damn, ့နာမည်ကဒေ huh <laughs> no ါ connection. ်မြင့်န <medi> ဲ well, so ့အမ <Les> ေရဲ့အဲ့ဒီခါဒေါခင်ထွေးကလာလာလာတော့ကို့အိမ်ကိုရောက်ရတော့သဘောထားပါအားမနာပါနဲ့ဒေါခင်ထွေးကလည်းနေတိုးတိုးနဲ့ပဲဂျိုးဆူလိုက်တယ်ဒါနဲ့အမကြီးကဘာရောကားတွေကုတာလဲအဆောင်မညီမရဲ့မိုးကြైတာတွေနေတိုင်းမကောင်းတာနေပေါ့အော်အဲ့ဒါဆိုရင်တော့ဒေမာပဲစိတ်ကုလေကျန်တဲ့ယောက်သားတွေကိုလည်းပြော့ပြလိုက်ပါမယ် डॉकिन တွေကပြောတော့ဒေါ်မင်းကလည်း제주ရန်တက်มาတယ်ညီမရေရပါတယ်အတော်ရဲ့ရော်မာကလည်းစေးစရာမရှိဘူးလေအရေးเจ้าရေဆိုလို့ဟိုးဘက်ရောက်ဟောတော်တော်ကုနေရတာခုတော့အတော်ရောက်လာတယ်ဆိုတော့ပို့အဆင်ပြေတာပေါ့ဒီလိုနဲ့ပဲတောင်းတနေရောက်မှာတော့အားဖိုက်အောင်နေဖိုက်အောင်နေဖိုက်တွေကအောင်နေရွာတွေကကောင်းမလေးတယောက်ဖိုက်အောင်ရောက်ကြအောင်အတကုံအော်ဟစ်နေတော့လေတမီးတမီးအာတန်းတော့အဖေနဲ့မရှိလေအာတန်းအမေရေးအရန်အောင်နေ သမီးပြည့်သူရဲ့အော်တညာမိဘနှစ်ပါလုံးတအားဆိုးနေကြတယ်မဖြစ်ပါဘူးတော့ဟိုဘောရောင်ကိုပို့မှဖြစ်မယ်ခလေးမြင့်မြင့်ပြေးပြီးတော့တွားကြမယ်ဆိုပြီးတော့လဲပြင်းပြေးထွက်လာကြတယ်ဟာကိုအောင်ကြီးတို့မိသားစုပါလားဘယ်သွားကြမှန်းမလို့တော့မရတင်ဝင်းကမေးတော့ကိုအောင်ကြီးကမင်းညီမလေးကွာမိုက်အောင်နေဆိုပြီးအော်နေလို့ကွာဟိုဘောရောင်ကိုဆေးတော့ကုမလို့မအာရင်လိုက်ခဲ့ပါလားကိုအောင်ကြီးစကားကြောင့်တင်ဝင်းကဟာအဲ့ဒါဆိုအတော်ပဲဗျအိမ်မှာဆေးကုဖို့ဆိုပြီးတော့ဆေးဆိုင်ရောက်နေတယ် ตุ๊กน่ะไล่ปะไล่ป่ะล่ะไอ้เด็กอ๋องจีก็เฮ้ห่มล่ะกว่ะเอ้าล่ะซุละติญวินเฮียเม็งเอ็งโตยจ๋าล่ะบ่กว่ะไอ้หลอเผาะพี่တော့ติญวินโนเอ็งชีอ่ะโกแห่โกแห่ไล่ติญวินแลไล่ปุไล่ติอภวาเหววาลูน่าบาเร่เปียบาผิดตาเลยซะดาจิไปบ่อ๋อเหมี่ยติญวินเนี่ยสึกาจอกโดเม็งอ่ะเอ็งหมอขอลาเกเฮ้หลุเผาะไล่ติกวนจีรู้ไม่ท่าซุแลเอ็งหมอโกตักตัวจ๋าไล่ๆๆ Peter rat dikle ma li la. Domien ga mei lai do. Hpa ba de vya. Bai the ga ao nay ao nay so phi or ni da. Ku ong ji baung vya. Ku ong ji lo le mya ga le Domien ko pyo pya lai de. Domien ga do dikle ma li ga ma ni ga ba ri mya a sa mha lo le. A lo mei lai do ku ong ji ga ma ni ga ba ma sa ba bu vya. Di ma nat ja ma phet da ba. Domien ga kle ma li bai ko tat cha lai de. Che chin so do lo bae pyaok kin daw bae. မေးမှကြည်နေတဲ့ကိုအောင်ကြီးတို့လင်မယားနဲ့တင်ဝင်းတို့တာမိလဲအံဩသွားကြတယ်။တမိသမီးတက်တက်သွားပြီလား။ဖခင်ဖြစ်သူကမေးတော့သမီးဖြစ်သူကကောင်းသားပြီဖြစ်ကောင်းသားပြီ။ကိုအောင်ကြီးကဒီကအမေကြီးကိုကျေးဇူးတင်လိုက်သည်။ဒေါမင်းကတော့ရပါတယ်ကိစ္စမရှိပါဘူးသူကြီး။အဲ့လိုပြောလိုက်တယ်။ကိုအောင်ကြီးတို့မိသားစုကလည်းဒေါမင်းကိုစိတ်ပူဝါးဖို့နေနဲ့ကရော့ပြီးပြန်သွားကြတယ်။အဲ့ဒီနေ့ကတော့တစ်ရွာလုံးကိုပြန်နံသွားကြတယ်။ မွေးခိုင်းတော့လေတော့မြင့်ဘာကျမ်းမာကြီးပဲဖြစ်ဖြစ်တော့မြင့်ဒါကြောင့်လေတေဝါလုံးကတော့တော့မြင့်ကိုအားထားကြတယ်။ဒီနေ့မှာတော့တေဝါလုံးဒီပါကျမ်းမာကြီးမကောင်ဖြစ်ကြကြတယ်။အဲ့ဒီထဲကမှထူးထူးခြားခြားနဲ့ကြောင်လာတို့သားမီးပဲဘာမှမဖြစ်ကြတာ။အဲ့တော့ယောက်သားတွေကလေကြောင်လာတို့သားမီးကိုမတင်ကဖြစ်ပြီးတော့ယောက်သားတွေကအညှုတ်ထားပြီးမောင်းနေကြတော့တယ်။ဒီနေ့မှာတော့ကြောင်လာလေလေးဆင်းမို့သွားတော့ယောက်လန်တိုင်းမေလူနှစ်ယောက်လျှောက်လာတယ်။ညီလေးညီလေး ညီလေးကကြွားခါလာအဲ့လိုမျိုးမေးတာကြောင့်ကျော်လာလည်းပြန်ဖြေလိုက်တယ်ဟုတ်ပါတယ်ဗျဒါနဲ့ဒီကအကိုတို့ကဘာကိစ္စရှိလို့လဲဟေးအကိုတို့ကခီးသွားတယ်ပါဖြစ်နိုင်ရင်ညီလေးတို့အိမ်မှာတ냐တော့တဲပေးပါစီအဲ့လိုပြောလိုက်တော့ကျော်လာကလည်းခီးသွားတယ်ဆိုတော့ရပါတယ်အကိုလိုက်ခဲ့ပါအပမ်းမကြည့်ပါဘူးဗျကျော်လာလည်းရွာကိုလာတဲ့အဲ့တဲ့နရောက်ကိုသူ့အိမ်ကိုခေါ်သွားလိုက်တယ်အဲ့တဲ့နရောက်ကလမ်းမှာတွေ့တဲ့အိမ်တွေကို ဖတ်ချစီပဲအကိခတ်သွားကြရင်နဲ့ဒါနဲ့ညီလေးတရွာကအင်တိုင်းအင်တိုင်းကဖခင်အပေါင်းတော်မရှိဘူးနော်အဲ့လိုမေးစကားကြောင့်ကျော်လားကလည်းဟုတ်တယ်အကိုတရွာလုံးမှာကကျွန်တော်တို့အိမ်မှာဖခင်အပေါင်းတော်ရှိတာဗျယွာတွေကလူတွေကဖခင်ကိုမယုံကြည်ကြဘူးကောဒါနဲ့အကိုနာမည်ကကျော်လားကမေးလိုက်တော့"ဟေးအကိုနာမည်ကဘာ냐ပါကော"အကိုတပတ်နာမည်ကငဇောတဲ့မှတ်ထားပါညီလေးရဒါနဲ့ညီလေး ဒီရွာမှာဒီရက်ပိုင်းတူတူချាច់ๆတွေဖြစ်သေးလားបញ្ញាកမေးလိုက်တော့អឺအកូក៏មေးတော့លេខៀវមកបော်បាចੋឡាក៏ស�ាប់យកឡើងហូតដល់ក៏တော့តាយွာလုံးនេះប៉ាមិនដឹងចាំភិតចាទេបាကျွန်တော်តាមពី2ယောက်ពេលប៉ាមិនមើលមិនភិតថាបாចောင်းលេស៊ិនដឹងលើក៏មិនយល់គို့យ៉ាអីលុភិតတော့យွာသားတွေក៏លេကျွန်တော်តាមពីក៏មិនទាំងណាភិតနေចាទេបាចੋឡាស្កាចូលมาပဲបញ្ញាកហេអဲ့ណាស្រို့យ အဲ့ဒီယောဂဖြစ်တဲ့လူတွေကိုဘုံသူကုပေးလဲနေလေ။ကျော်လာကဒေါမြင့်ကုပေးတာပျောက်သွားနေကြတယ်ကို။ဒေါမြင့်ကဆေးလိုက်ကုတယ်ပြောတာပဲအကိုရ။ဒီယောမကလည်းသူ့ကိုပဲအားကိုးနေရတာ။ကျော်လာစကားကြောက်ဗညာလေးခေါင်းလေးတစ်ဆတ်ဆတ်နဲ့ညှိပြီးစဉ်းစားနေတယ်။မစော်ကတော့ဆေးရဒီတိုင်းဆိုရင်တော့ထိတ်ကြဲနေပြီဆိုပြီးတော့ဆေးရဖြစ်သူကိုတိုးတိုးလေးကပ်ပြုတ်လိုက်တယ်။အထက်ဆေးရကြီးတွေရေညှဉ်ကြကြရလာခဲ့တာ။ကျော်လာပြောပုံရဆိုရင်တော့ဆတဲ့ကျိုးကွေကဒေါမြင့်ပဲ။ ပညာပြောတာကိုကြော်လာချလိုက်တာလေကြော်လာကဟုတ်လို့လားကူရေ तू ကဆေးကုပွေးနေတာဗျမယုံမယဲနဲ့ကြော်လာရဲ့အမေကြောင့်ပညာကလည်းညီလေးတို့တရွာလုံးမနာမကျန်းဖြစ်အောင်သူလုပ်တာပေါ့ညီလေးကဒီလိုနဲ့ပဲကြော်လာတို့အိမ်ရောက်လာခဲ့တယ်အမကြီးအမေဧည့်သည်ပါတယ်ဗျခီးတော်ရီအမေရဲ့ကြော်လာရဲ့မိခင်ဒေါခင်ကြီးကလည်းဖော်ဖော်ယူနေတယ်ပဲအဲ့လာကြလေတွေ့လို့ ကို ਈનો တော့တော့နော်ဘာမှအာမနာနဲ့ကျော်လာနဲ့သူ့ရဲ့မေကဖို့ရွေရှိတာကြောင့်ပဲပညာကလည်းဂျေစုတင်လာတဲ့တော့ကျွန်တော်တို့ကိုအခုလိုကြည်ပူလက်ခံမိတာဂျေစုရံတင်လာတဲ့တော့ရယ်ညနေပိုင်းရောက်တော့ကျော်လာကလည်းအလုပ်တွေတိမ်ပြီးပြန်လာခဲ့တယ်အဲရောက်တော့ပညာကညီလေးဒေါမင်းနေအိမ်ကိုလိုက်ပြပါလားညီလေးကျော်လာလည်းဒေါမင်းနေအိမ်ကိုလိုက်ပြလိုက်တယ်အဲရှိရောက်တော့အိမ်ရှိမှရက်နေတဲ့ဒေါမင်းကအော်နေတို့ရောက်လာပြီကို နေတော့ယောက်လာမယ်လို့ကြုတ်သိပြီလား။ကောင်းလေနေမသိချင်းဒီကထက်သွားငါကောနေတော့မနိုင်ဘူး။နေတော့ပညာလေးမတော့တစ်ခေါက်တော့လောက်နဲ့ငါနဲ့ရှင်မို့မကြိုးစားနဲ့။ဒိုမင်းကအဲ့လိုပြောလိုက်တော့ပညာကလည်းအတော်အတော်နဲ့ကျွန်တော်လည်းပညာပြိုင်မယ်။အတော်ချုံးရင်အတော်ပညာတွေအကုန်ဆုံးနုတ်လိုက်ပါ။ပညာရဲ့ပြောစကားကြောင့်ဒိုမင်းကကောင်းလေကအလာကြီးပါလား။ကောင်းပြီလေပြန်ကြတာပေါ့။ရွာသားတွေကတော့ဘာမှမသိတော့ဘဲနဲ့ဝိုင်းအောင်ကြည့်နေကြတယ်။ ပညာကအတော်ရွာမမှာပြိုင်မယ်ဗျာဒီမှာဆိုရင်တော့ရွာသားတွေကိုထိခိုက်ကုန်မယ်ပညာပြောစကားကြောင့်ဒေါမြင့်လည်းကောင်းပြီလေဆိုပြီးရွာပြင်ကိုထွက်လာခဲ့ကြတယ် ქვენ မေတို့ခုရောက်มาတော့ဒေါမြင့်ကကောင်းလေနင်းကစားတိုက်ပါပညာကတော့အတော်ကအသက်ကြီးပြီဆိုတော့အထက်ကိုဦးစားပေးပါတယ်အတော်ကပဲစားပြီးတိုက်ပါပညာပြောစကားကြောင့်ဒေါမြင့်ကလည်းအေးလေဒါဆိုရင်တော့ကောင်းပြီကောင်းလေဆင်းနေတာပြင်တော့ အဲ့တော့ပြော်ပြီးတော့ဗညာစီကိုလက်ထက်ကနေဆက်နေတဲ့ပြည့်ထုတ်လိုက်တယ်။ဗညာလည်းဖះကိုအာယုံပြုတ်ပြီးသူ့စီပြေဝင်လာတဲ့ဆက်တွေကိုလက်နဲ့ကားလိုက်တယ်။ငုံဆိုတဲ့တဲ့တူပဲဆက်ကိုပျောက်ကုန်တယ်။ဒොမြင့်ကလည်းအမေကောင်းလေးကပဲဆုလို့လဲနိပညာကလည်းမသိပါလား။ကဲဒီဆက်တွေကိုနခဏနိုင်ခဏဆန်းဆိုပြီးတော့မနေအောင်ဆက်တွေပါဆက်ထက်ကနေပြည့်ထုတ်လိုက်တယ်။ဗညာလည်းချက်ချင်းဆိုသလိုအိတ်ထက်ကနေကဝေးဖြတ်ဆက်အင်းနဲ့ပြန်ပြည့်လိုက်တယ်။ဒොမြင့်ရဲ့ကဝေးဆက်တွေကလည်းပြတ်ထွက်သွားတယ် ပညာနဲ့အချင်းဆွဲမနေတော့မယ့်နဲ့ကိုရီမကြီးစီကိုကဝေချုတ်အင်းနဲ့ပြဲထွက်လိုက်တယ်။ကိုချုတ်အင်းကကိုရီမကြီးစီကိုပိုက်ကုန်တဲ့ဖွဲဘော်ကနေတုတ်ချလာပြီးတော့အုပ်လိုက်တယ်။ပညာက"ကဲခမရပညာတွေကိုဆွ่นလိုက်ပါ"။ကိုဘွားကိုလည်းကောင်းချုံမပေးတယ်လို့သူများဘွားတွေကိုလည်းကောင်းချုံမပေးတဲ့ပညာတွေကိုဆွ่นလို့လိုက်ပါ။ကိုရီမကြီးက"ဒီမှာကောင်းလေးငါအသက်တရအသေးခံပါမယ်။မင်းတို့ကောင်းလေးကိုရှင်းထုတ်မိတာငါအမားပဲ"။အဲ့ဒီစကားကြောင့်ပညာကလည်း ကောင်းပြီလေဆိုပြီးတော့ကိုရီမကြီးစီကိုကဝေတက်ဖြက်အင်းနဲ့ပြတ်လိုက်တယ်ကိုရီမကြီးချက်ချင်းမှမီးရထားတော့ကုန်တယ်အဲဒီတော့မှဗညာကလည်းသွားပြန်လို့အဝေးစီငယ်ရဲကိုဆိုပြီးပြောဆိုလိုက်တယ်တဖြည်းနဲ့မီးလောင်နေတဲ့ကေဘုံမကြီးပြာကျသွားတယ်အဲဒီတော့မှရွာသားတွေကလည်းဗညာတို့ဆရာတွေပဲနေတော့ကိုကျေးဇူးတင်ကြောင်းပြောဆိုနေကြတယ်အဲဒီတော့မှဗညာကလည်းရွာသူရွာသားတွေကိုဖရာတရားတန်ကရနာသုံးမကိုမမေ့ဘူးနဲ့ ဘုရားတရားတန်ခါရေနာတုံးမကိုကိုယ်ွယ်စီကပ်ဖို့ပြောဆိုပြီးလောင်းကစားတွေကိုလည်းစွန့်လို့ဖို့တောင်းဆိုလိုက်တော့တယ်ဒီမာတွင်မဲ့ကျွန်တော်တင်ဆက်ပေးခဲ့တဲ့စာရေးဆရာတီဟာကျော်ရဲဗလာနဲ့ကဝေတယ်မားဆိုတဲ့ဇာလံလေးဒီမာတွင်ပြီးဆုံးมาပြီးခင်ဗျာနားထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှစ်ဖြာချမ်းသာချမ်းသာတော့မှုကြပါစေခင်ဗျာ